ဒီလူလူလူအားလုံးကိုစီပိုင်ဆိုင်တဲ့ရာဒီလူလူဒီလူလူအားလုံးကိုစီကိုစီဆိုင်တဲ့တန်ဖိုးနဲ့ပြန်လည်ရရှိပိုင်ခွင့်နော်မတရားအုပ်စီးမတရားသိမ်းပိုက်ထားတဲ့ဟာတွေကိုပြန်လည်ရခရယဥပဒေနဲ့ပြန်လည်ရောက်ဖို့ဒီလူလူလူကညှို့ညွတ်မှရမယ်ညှို့လားညှို့ပါဘယ်လိုလုပ်ရမလဲတာဝန်ရှိတဲ့သူတွေးကျင်နေဆိုတော့လေတွေးမခံဘူးတာစီကျိုးလဲတားထားတယ်မင်းလိုမြန်လိုလည်းမရဘူးရဲမှုမပြောလည်းမသိဘူးခုတ်နေတယ်တို့မှလည်းတွေးမိရှိလို့တင်ဖတ်ခုတ်တယ်အဲ့နဲ့မင်းမမှပြောနဲ့အဲ့နဲ့ကျွန်တော်နှစ်ချက်သုံးချက်လောက်ဝရစုံနေပိုက်အောင်ပိုက်အောင်တော့ကျွန်တော်တို့ကြောကြောလောင်လောင်နဲ့ပြောရတော့တာဟုတ်တယ်ကျွန်တော်ရှာစားတယ်ဟာနဲ့ငုံချီတယ်ငုံချီနေတော့ဒီရေစကန်ရှင်းမှာဒီတပ်ပုံရဲစက်နဲ့ကျွန်တော်ရရပြီးတော့အမှုစီစဉ်ပန်းတော့တာတယ်တင်လိုက်တယ်လေးရောက်တင်လိုက်တော့တရားဝင်ရောက်တော့ဒီကြည့်ရလို့သံတော်ကြီးอ่ะမင်းတို့ဘာမပြောနဲ့ねဝန်ခံလိုက်ねမင်းတို့ဝန်ခံလိုက်မင်းတို့ဝန်ခံလိုက်တော့တော့ကြောက်ပါဘူးသူအားနဲ့ကျွန်တော်တို့ကတော့ပတ်စံလည်းမရှိဘူးဆရာကျွန်တော်တို့လက်မဲ့သူကရှိတယ်အားနဲ့အားနဲ့မြို့တာတော့အားနဲ့ဆရာရုံးတကယ်ဟုတ်ခံခဲ့လားတကယ်ဆန်းဘူးဟုတ်နားခံတော့ကြီးကုန်တော့မမြင်ဘူးဆရာတကယ်လည်းမဖမ်းခဲ့ဘူးတကယ်လည်းမဖမ်းခဲ့ဘူးညာဘက်နေဆက်တာမခံနိုင်လို့နေဆက်တာမခံပြောလားဟုတ်ပါဘူးတောင်းတယ်မှာငါလက်နဲ့3လလောက်ပဲရှိပြီအခုကြာတရားလို့ကြည်တယ်မကြာဘူးမိန့်ချလိုက်တဲ့တရားအဲ့ဒီကတို့တို့ကတော့ကြည့်စတဲ့ပြည်သူများကတော့အုပ်စုမှာရှိနေတဲ့ပြည်သူများတွေဟာအားလုံးပဲပြောလို့ရှိရင်အခုရှင်မတော့2000နေပြီးတော့အခုနေ့ကစတယ်အဲ့ဒီအဲ့ဒီအားလုံးကသူ့ရဲ့ပြည်သူတွေဆိုချင်တယ်ကျွန်တော်တို့ခွင့်တပတ်လုံးမှာရှိတဲ့ပြည်သူတွေအားလုံးရဲ့ဒီဥပဒေကိုသူပြန်ဆက်ပေးတာကိုကျန်တဲ့လူတွေကအပေါ်လို့တော့ပဲခိုင်းမတရားအတွက်ပါလို့ဟိုးတတ်တယ်ပြီးတော့ဆိုတာရေကျွန်တော်တို့အဲ့ဒီနေ့ရက်ကတည်းကကျွန်တော်တို့ကဘာဆက်ရှိတဲ့ပြည်ရဲ့ပေါ့ကပ်ပါအဲ့ဒါကိုလည်းပြောပါဦးကျွာတော့ကျွေးနေတာကျွာတော့အကျွေးယူရတယ်ဆိုတော့အကျွေးယူပြီးတော့အဲ့ယူလာတဲ့အကျွေးကိုဘယ်လိုပြန်ဆက်ကြမှာလဲ။ဆက်ကြတော့ရတယ်ဘယ်လိုလုပ်ရလဲ။ကျွန်တော်တို့ကအချိန်နဲ့မလုပ်ရဘူး။အဲ့ဒီမှာတက်ကားနေတာလို့ဘယ်လိုလုပ်ရလဲ။အဲ့ဒီပြည်သူတွေကိုဒီလိုပဲလက်ကြည့်ခဲ့တော့ပတ်လိုက်ဘယ်နည်းလောက်ရှိလဲအဲ့တော့၄နှစ်ပေါ်မှာအနည်းတစ်ဆယ်ကျော်ပြောပါတယ်ဆိုပြီးတော့တစ်ဆယ်ကျော်ပြန်လိုက်တဲ့ဥစ္စာကျွန်တော်ခင်ဗျာအဲ့ဒီလိုကျွန်တော်တို့ပြည်သူကြာအခုကျွန်တော်တို့ကခံမခံစားနိုင်တော့ဘူးဗျာဥစ္စာနဲ့ပေါင်းပြီးတော့ကျွန်တော်တို့ပြည်သူကအခုပဲကြားမဲ့ချင်လဲမြို့ကမလိုက်တယ်ကျွန်တော်တို့သွားတယ်ဘာမှလည်းမဖြစ်တော့ဘူးကျွန်တော်တို့ကမရှိစီးရတဲ့ကြားတွေကကိုဟာချီချီအချီလိုက်ချီလို့အဲ့မြို့သွားရတယ်ဒီလိုရေးရုံးကြောက်တော့ကျွန်တော်တို့ရက်နေပြီလို့ဒီကရောက်မဲ့ချက်စီရွှေလာတို့အာကာတို့ဟောထိုးကျွဲတို့အဲ့ဒီနာမည်နဲ့ပြည်သာထွက်လာကျွန်တော်တို့ထွက်လှုပ်ထားတဲ့ပြည်သာတွေဆိုတာတော့မရှိတော့ပါဘူးအဲ့လိုအခြေအနေရှိပါတယ်အာကာတို့ကကုမ္ပဏီနာမည်တွေပါကုမ္ပဏီနာမည်မဟုတ်ပါဘူးကိုကြီးတဲ့အကြီးတွေဟုတ်တယ်အာကာတို့ဟုတ်ပါအကျွန်တော်တို့ပြင်နေတာတော့ဒီမှာကျွန်တော်တို့ပြည်သူတွေအလုံးမှာဆရာရေးရေးလေးလို့ကျွန်တော်တို့ကလည်းပဲကြားပေါ်တာရေးရေးပြီးတယ်လို့ဆိုလို့ရှိရင်ကျွန်တော်တို့ကကိုင်းစင်းကျင်နေတော့ကြမယ်စဘာရေးတဲ့ကြီးတွေကတော့စဘာရေးတဲ့ကြီးတော့ကြပါတယ်အဲ့တော့ကျွန်တော်တို့အခြေအနေကကျွန်တော်တို့တိုင်ခါတော့အကြီးကြီးရတယ်လို့တက်ဆိုင်ရတော့တက်ဆိုင်ရတော့ဆက်ပုတ်ကြီးရတယ်လို့ကျွန်တော်တို့ဒီကိုကျွန်တော်တို့ပက်ကျဲတဲ့အကြီးကိုကျွန်တော်တို့လာဆက်ဆက်ပြီးတော့လုပ်ကြတာပေါ့ဘာမှမလုပ်ရဘူးဘာမှမလုပ်ရဘူးဘာမှမလုပ်ရဘူးအခုကအဲ့လိုပေါ့ဟဲ့စိုက်ဘုရားရေခင်ဗျာကျွန်တော်တို့ရေတာကကျွန်တော်တို့မှရေ3လောက်ထားနေလို့ချောချတာချောချတာလေဟုတ်ကဲ့ဒီရည်ရည်ရမယ်လို့ရှိရေပေါ့နော်ကျွန်တော်အတင်းကြီးနဲ့မှကျွန်တော်ဝင်လာခဲ့တာဒီနေ့တိတိကျကျလုပ်ခဲ့ပါဟုတ်ကဲ့တော့သာဘုံနေမကြည့်လေလို့ဝင်လို့ပြီးတော့ဦးနဲ့တောက်ထွန်းတကားတော့အတင်းလောကောက်ရောက်လာခဲ့တယ်ဦးနဲ့လေဥတင်ရင်းနဲ့အတင်းလောကောက်လောကောက်ရောက်လာတဲ့နေရာမှာကျွန်တော်တို့ဘုံအဲ့ဒီချိန်တော့ဆိုလို့ရှိရင်လဲလို့တဲ့လူကအနည်းဆုံးဟိုငါသူတို့ငါဖမ်းပြီးလို့ရှိရင်မရှင်းထောင်ခွင့်ပေးပါတယ်အဲ့လိုမရှင်းထောင်ခွင့်ပေးတဲ့နေရာမှာကျွန်တော်သားကမရှင်းသွားထောင်ပါမရှင်းသွားထောင်ပြီးတော့သူတို့ငါဖမ်းပြီးတော့
มาตุ้ยเลยงาเย็บยันทุบไอ้เย็บยันทุบเลยงากูเล็กนี่เนี่ยพังเลยจะหัวใจเช็ดกางยาเช็ดกางยาเนี่ยหัวใจกูอู้ชูยงลงนี่เลยดูอันนี้พี่รอกระด้านเนี่ยเชื่อมีดเวลานี่เสียชีวะไอ้เวลานี่เสียชีวะหัวใจกูจะนอนเบาชาวลาดีชาเนาะจะเช็ดน้องเช็ดก็จะนอนไกลเนี่ยมาอากูจะนอนไกลเนี่ยมาเลยยังดูลาบาร์อากูเนี่ยจะนอนกับอะไรอ่ะแม่นี่แม่พี่รอยืนมาจะเว้ยพอมาจะมาชิลิบาร์ไอ้ลูกเด็กเด็กเนี่ยเชิงการมาไอ้ยองนี่อันนี้ง่าคงเจ็ดไอ้คงเจ็ดเนี่ยง่าอุตส่าห์ก็มีรถที่ตามมาไอ้หินตามมีเนี่ยด้วยกูจะนอนเลี้ยงอะไรเนี่ยจะนอนรู้ไกลเนี่ยมันเดียวแต่ลาขอพี่รอจะนอนรู้อะคุปุ่นก่อนจะนอนท้องน่าจะแก่ไม่ต้องไปแล้วพอมาด้วยกันอาบ้าชอบพี่มาด้วยนี่อาบ้าละกองนี่เรียนเนียกูยี่ยี่ฮะตาราจีเนี่ยจีโร่ตาราเนี่ยที่อาโป้ยเนี่ยเอาอยู่เพราะกว่าเลยผมว่าขันซ้ายเดียวไปชนใช่ใช่เลยมากว่ามาดีงาชิ้นใหญ่ถ้ามากองว่ารู้มาเพรู้มาฟังดูว่ายี่ยี่ทางเขาเรื่องจะได้เปล่าเช่นนี้จะว่าไอ้นี่ไอ้จีโร่มาหนีหนีมาหนีโน่ชิ้นหนียังงั้นเนี่ยบ้าไอ้ยากูกูจีนมันยากจริงๆกูจีนเองก็เช่ากันงาจีนน้องมีเอกันสิกูอาณาไม่กูจีนเนี่ยกูรู้ป้องกันดีด้วยจีนน้องมีเป็นเนี่ยประมาณนี้ก็จีนน้องมีเงินน้องเป็นนี่มาจีนน้องคนนี้กูคนนี้เด็กทำเนี่ยไอ้ลุงมาจีนน้องมาตีรามสุดนี่รามจีนน้องคนละมันจีนน้องรู้ป่ะไอ้คนละมันเนี่ยรู้ป่ะเชิงการ์ดมาลาบิโดอะไรทุบไปเลยฮะจุดนั้นทุบไปเลยสบายใจหมดเลยลาบิโดว่างงาอะไรสบายใจหมดเนาะอะไรไม่เย็นใจมันดูสบายใจมากที่ลาเรียเช่นจุดนั้นว่าพี่เด็กพี่โอจุดนั้นเรื่องจุดไม่ใช่เนี่ยตัวอะไรออกจากมันตัวไปอยู่ได้ใช่ไหมแล้วคุณเนี่ยงานเราสวยอะไรพี่โอแต่งานเราทำอะไรอีนี่เด็กว่าอะไรพี่น้องสวยยิ้มยันเนี่ยพูดเลยยิ้มยันเสียงอะไรสวยลูกน้องพูดเลยแม่ดีเนี่ยเสียงอะไรสวยตัวอันนี้ตัวลูกยันเนี่ยแค่เนี่ยตัวงานเราเรื่องลูกนี่ลูกนี่ว่าสวยยันจุดนั้นว่าตัวท่าเรือตัวนี้จุดนั้นงานยันเนี่ยมาโกงจุดนั้นชีวิตว่าตัวพี่โอได้ยันเนี่ยสิ่งที่ว่าตัวที่ยืนยันไหมก็คงอยู่กูตีอ่ะเนาะนี่บางอย่างเราพิจารณาประเดี๋ยวมูเรโก้ที่เบียดยามพอรู้ปีนยามนาตาพี่ปีดูดูอารมณ์กูดีไปใช่เนี่ยยามีรู้ปีดูดูอารมณ์กูดีใช่ที่เนี่ยแต่โบเนี่ยเป็นอะไรยาชีไปเว้ยเนาะมาเดี๋ยวโอซีมาเดี๋ยวตีไปทาร์เรฮารีโก้เป็นอะไรยาเขียวอื่นที่เป็นอะไรเป็นอะไรยาอยู่ปีดูดูว่ายืนยันมายามไหมยืนยันละยืนยันเราสิ่งนี้เราจะบอกว่ายินยิบุลโลเร่ตีที่อะไรชีบุลโลเร่เจ้าที่อะไรเกมุลโลเร่กูมาที่อาคันี่อะไรอุตส่าห์มาที่อาคันี่อะไรจะตีบีจ่อที่มาที่อามูโอบลูพีชี้อะไรมาสุดเลยนี่แหละพีชี้ไปบอกสาวยามาดูเนี่ยเชื่อซะบอกตัดที่ชีบุลโลเร่ฮัลโหลโอ้บีตัดที่ชีล่ะชีโอ้บีไอ้ดอกกูเขมรลูพีชี้กูลงกูตีเนี่ยดอกเนี่ยกวาดลงมาตีมาบ้างสวยอะไรตีมาบ้างอีเดียวอินชาลาตีมาบ้างเอ็นดีจีเลยตีมาบ้างถ้าพี่เราจะจ่ออินดีจีเอาตัดด้วยไหมพี่โยนไอ้ตัวเนี่ยโอ้ช่วยมูตัดด้วยไหมขยายมูช่วยเลยอ่ะกูช่วยมูจ้าไปมีดีโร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 ดีมาเดียกที่แกมันพิเศษนี่กูจะน่ารู้กะดูรู้นี่แหละเนี่ยดูรู้มาเดียกใครรู้อารมณ์กูซีโอ้กูจะน่าต้องสุดไอ้เจ้าเลยข้ากะมันรู้อะไรยี่ยี่รอโอ้ยยี่ยี่โอ้ยนี่พี่นายก็มูทำไมเราสาแก่ว้าแก่โยแก่สู้แก่อะไรว้าที่มีเอาละเอเซเซบีดูรู้ดูโอ้พี่อาเบ้ไหมโซยบีดูรู้เนี่ยเล็กกันไหมเราพี่เอซีซีเนี่ยพี่ดูไปเนี่ยยาพี่ดูไปเนี่ยเลโก้พี่ดูดูดูโอ้พี่อาเบบี้เหรอพี่อาเนี่ยน่าจะลูกสาวไปคุณดูผู้บริหารก็อยู่ไปละยี่เล่ามาโมเบะคู่ปงยานายโนวจีโอ้ของโมพี่พี่ดูเลโก้เรียมเอาเลยอ่ะเซ็ตไหนสานเองไม่สู้ยิ่งตู้แต่กูแต่ยืนได้ยังไงฮู้ล่ะเราดีนี่พี่ยานเนี่ยจะนอนรับพี่ดูดูไล่แรงว่าชงกาไปพี่เนี่ยมันก็ไม่ใช่มาเลยเราเจ้าที่อะไรอยู่เพียบอ่ะทำไมเรากูได้เลยดูยอดตาลูกไอ้ชาวบุยสาตัวไหนกูอ่านอินีมวยบ้ากูคุยกูพยานเลยยาชีโบเด็ดได้กว่าดีกว่าคนสิ่งที่น่าว่าเขาพี่น้องฮัลโหลโอเคเอาดูดูไล่ลงไม่ไล่ลงเนี่ยไอ้ลูดีเนี่ยกูอ่ะเชื่อไม่หมดอ่ะพี่บอกมาละอุไรไม่พี่บอกเออไม่เป็นดีเป็นบ้านุเชื่อละคงดีแต่กูเนี่ยลูกน้องยืนยันเลยเนี่ยไม่รู้ก็ยังเสียไม่เชื่อเลยไอ้ลูกเชื่อได้เลยคือตัวตัวกูจะเรียกยามาแต่ที่เอ็ดที่ลูกเชื่อที่สุดอ่ะเป็นอะไรเป็นอะไรเออยังไม่รู้จังหรอนี่ก็ยังนี่เนี่ยเจ้าเย็นอ่ะคิดยิ่งยาวมาบ้าดิจังหรอได้เจ้าผมไม่รู้บ้างเนาะองค์ใจรู้องค์ใจเขารู้อะไร
ထူပိုးကြီးနေမျိုးတွေလို့ကျွန်တော်လာကူတာသူဝမ်းသာပါတယ်နော်ဒါသူတို့လာကူတာအဲ့တော့ဒါမှလည်းကျွန်တော်တို့ကိုယ်တိုင်ဒီအပြောင်းလဲကိုရွေ့မှရမှာပါအဲကြောင့်မလို့ကျွန်တော်တို့ကိုယ်တိုင်ကြိုးစားပါမယ်ညှို့မှုရှိရပါမယ်အဲကြောင့်မလို့ရင်းလို့သားကျွန်တော်တို့လဲသွားသူ့ပေါင်းပြီးတော့ကျွန်တော်တို့အခွင့်အရေးတွေခွဲရပါလိမ့်မယ်ဒီအခွင့်အရေးကျွန်တော်တို့ဒေသဖွံ့ဖြိုးမှုနဲ့အနိုင်ကျင့်မခံရမှုအတွက်ခွဲတာပါကျွန်တော်ဒီအခွင့်အရေးတွေမှာဒီမိုကရေစီအခွင့်အရေးပါပါတပ်ဆညာပါပါကြံ့ခိုင်ရေးပါပါပါလို့ရပါလိမ့်ဘာလို့ဆိုတော့ကြိုးပွဲမှာဝင်ပြီးအမတ်လုံးမဲ့လူတွေမဟုတ်ပါဘူးအဒေသဖွံ့ဖြိုးမှုလို့တော့တာပါအဲကြောင့်မလို့ကျွန်တော်အနေနဲ့ဒီကကျွန်တော်တို့အဲ့ဒါဟုတ်ဘွားလူတွေကိုကျွန်တော်ပြောချင်တာမကြောက်ကြပါနဲ့နော်ခပြောင်းသွားပါပြီညီညွတ်ကြပါစီလုံးကြပါနော်ကျွန်တော်တို့လိုကြဆီဆီရောက်ခေတာပါဗျာကျွန်တော်ပြောဆိုရင်ငုံချုပ်ပါတယ်ပြန်ရောက်ဟုတ်ကြောင်ခေတာတည်းရောက်看着怎么新闻咋办？就是不话的，他就不老听话听的。他到底避免他的，叫别的提醒你，别的那个，你他敢安那办呢？你就一点问他呢？念得起的，不包你了，你就不对手了。实现的，念的才好批。然后批谁的问题？就让人民来来，不然不就麻将了？老弟说了的，说念得起的。你比如说别个嘞，弟弟家里没家了，就罢了。比如家里，我们家里就等他。不就嘛，就是说，你念的起啊？你一家帮非常重，家等他。15 26 လောက်ရှိတယ်ဒေတာခံတာဘာမှမရှိဘူးလို့ပြောတယ်အဲ့တော့သူကြီးကပြန်ပြီးတော့စပတ်တို့စပါးပိနေပြန်ပြီးလှုပ်ရှားနေရတယ်ပေါ့အဲ့လိုလှုပ်ရှားနေရတော့မဟုတ်ဘူးအရာကိုလေလေးကမှဘာဖိုင်းရင်တော့မှ6000လောက်ချခံရတယ်ဘာမှမဖိုင်းမပြည့်ရအောင်လုပ်ပြီးတော့နေဒီတစ်ခွင်လုံးမှာအေက4000ကျော်လောက်ပြူပိုင်ဘူပွားပိုင်ကြီးတစ်ခုတရားချုပ်စီပြီးတော့လုပ်ခိုင်းနေရတယ်နော်ဒီပေါ်ပေါ်လေးဖြစ်လာအဲ့တော့ကျွန်တော်တို့ကဒီပြောစီတော့ဖြစ်လာတယ်ခိုင်းပြေဘူးပြုတ်တော့အခြေခံကြတဲ့ကြီးတဲ့ဒီရန်စားတွေရဘွားတွေကိုစောင်းနေမှာဆွချိုင်းတယ်ခဏအဲ့ဒါနဲ့အနေနဲ့ဒီလိုပြနေမှာနိုင်ငံလုံးနဲ့ချစ်တယ်ဘယ်လိုလဲချစ်နေတာပေါ့။ဒီကပုဂ္ဂိုလ်ကြီးကတည်းကဒီလိုကြီးတယ်ကန်တာကိုပြောတာပါ။အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီသားကိုကမ္ဘာလို့စဆင်းအောင်နော်။ရောက်ရောက်ချင်းမအောင်ပဲဒီကတည်းကဒီစေရနေကျွန်တော်ရောက်တဲ့နေ့မှာပဲအင်းကြီးကရက်တော့ရောက်90ကျော်ပြည်နယ်မှာပေါ့ပေါ့ထားတယ်။ဘုံကြီးချတာတနက်တနက်ကရင်တိုင်းနေ။အဲ့ဒီချိန်လေးမှာပဲရွာထဲကိုကုချွေကြီးပြည့်ဆင်းပြီးဘာသာစနစ်ရောက်အတင်းအထမလက်မှတ်ထိုးတာ။ဘာလဲဆိုတော့ဒီရှောလို့ခေါ်တဲ့ငါးဖန်းနဲ့ကျင်းရွာသားတွေကဖြက်စည်းဖို့ကြိုးပမ်းနေပါဆိုရင်ဘုရားဘုရားကျက်အတင်းအထမလက်မှတ်ထိုးတာရွာသားတွေဒီမှမဟုတ်ဘူး။ဘုရားကျင်းအကြောင်းရဒီစနစ်ကတည်းကဖြက်မှာဖြက်စည်းနေတာကြိုးစားနေတာကိုသိရှိတဲ့အကြောင်းရဲဥကလူကြီးပေါ်ပါတယ်သူကအကြောင်းကြ။အင်းတကြီးရဲ့လောက်ကကြည့်တဲ့ကြီးပါဖြစ်တယ်။မတရားမှုကိုပေါ်ပေါ်ထင်းထင်းညောင်ညောင်တင်းတင်းလက်ရဲစဲရဲဖြစ်နေပြီဆိုတော့ပေါ်တယ်ကျော်သိမ့်ချထားတာတွေကလည်းဆက်ကနာမှာပေါ့ဗျာတရားသိမ့်ချထားတာဖြစ်တယ်သူတို့ရဲ့ဒီလက်ဝေခံတပည့်တွေတဲ့ဘာစီတွေရဲ့ဒီလူကိုခင်းနေချုပ်ချယ်မှုကလည်းတိတ်ကြောက်ခမလေးကြီးဖြစ်နေတယ်ကျွန်တော်ကြားတယ်ဥပမာဆိုလော်ရီကောင်နဲ့ပြစ်ခံရတဲ့ကိစ္စတွေဘာသူ့အတူကလည်းထဲမှာဓာဖမ်းနေတဲ့ပိုက်ကုန်တွေထုတ်ဖြစ်သွားတာဒီမျိုးတွေတိမ့်သွားတဲ့ကိစ္စတွေအချို့အများကြီးဖြစ်တယ်ကျွတ်ထိုးတော့တော့မှာကျွန်တော်တို့လောပေးပြရတယ်အဲအဲ့လိုဒီပေါ့နော်လောပေးပြရတယ်ကျွတ်ထိုးရတယ်အများကြီးဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကဒီပြည်သူလူထုဘက်မှာမမမမယက်တီကာွယ်ပေးရမယ်ပြည်သူကာွယ်ပြည်သူဘက်ကယက်တီတဲ့ပြည်သူဘက်တော်လာဖွဲ့စည်းရရှိဖို့လိုလာပြီ။ဘာကြောင့်လဲဆိုတော့ဒီကိစ္စမှာပြည်သူလူထုကရွေးချယ်တင်မြှောက်လိုက်တဲ့တော်တော်ကိုယ်စီလေကိုနိုင်ကူကအင်းကြီးခုံကြီးဖြစ်နေတော့ပြည်သူလူကအားကိုးရမယ်။ခုံကြီးဖြစ်တဲ့အင်းကြီးကရဲကိုကပိုက်ဆောင်နေတယ်တော့ဒီတိုင်းဝင်းကြီးခါတော့ဝင်တယ်ဝင်းဝင်းကြီးရေလုံးကစိုက်ပျိုးရေးစိုက်ထားတော့သူ့လက်အောင်ဒီလိုဒီမှာယက်တီကာကိုပြမယ်လို့မဲ့တရားဝင်တိုင်းတော်ကအင်းဒါကြီးပြတော့တိုင်းဒါကြီးဆွေးအဖွဲ့ဝင်ကြီးချုပ်တွေလာလေသွားတယ်ဆိုရင်လည်းခရိုနီလူတစုတော့ပဲတွေ့သွားတာပဲကြားရတယ်ဒေသခံအောက်ရှိလူတွေခဲတဲဝင်ဝင်နည်းနည်းဆိုင်ဆိုင်ဒီဒီဘက်ကတော့ထိတွေ့နေမြန်တော့မှာကြားအောင်အဲကြောင့်မို့ကျွန်တော်တို့ကိုရဲကပြမန်းဆင်းရဲခံပြီးတော့အောက်ချေတည်လာတယ်လူတွေရဲ့လက်ရှိကြုံဆုံတဲ့ဘဝတွေကျွန်တော်တို့ပတ်တန်းနေလေ့လာတယ်မီဒီယာနေတကဘာလုံးဖြတ်အဲတော့ကိုကူကိုပြည်သူကိုယ်စားလှယ်ဆိုပြီးတော့တာဝန်ယူရေကောက်တင်မြှောက်ခံထားရတဲ့လူတွေပြည်သူအကျိုးလုံးမလားသူ့မိသားစုအကျိုးလုံးမလားသူမိသားစုအကျိုးလုံးနေလေဆိုလို့ရှိရင်ပြည်သူလွတ်တော်ဆိုတဲ့ပြည်သူအတန်လွတ်တော်အတန်50မြေဆိုလွတ်တော်တွေကလူကြီးလွတ်တော်ဥက္ကဋ္ဌဆိုတဲ့ပုံပုံကြီးတွေစင်ကျင်ဖို့ဖြစ်သွားပါတယ်သူတို့အလုပ်ကဲလုံးမလုပ်လွတ်တော်ကိုယ်စားလှယ်တွေဟာလူစုကိုယ်စားလှယ်လားလူလူကိုယ်စားလှယ်လားစီစဉ်ရွေးချယ်ရန်လေတန့်စင်နိုင်ဖို့ဒီရက်ကတော့လာတယ်ဒီလိုမှသူတို့ဘက်ကလွတ်တော်ကိုယ်စားလှယ်တွေဘက်ကရောသက်ဆိုင်ရာတာဝန်ရှိတဲ့လူတွေဘက်ကရောလူထုလူနီးအရာပြည်သူလူထုနဲ့နားဆုံးရှုံးမှုတွေကိုဖြေရှင်းမပေးလာဘူးဆိုရင်လူလူနီးနဲ့ကျွန်တော်ဆက်လို့အခုကသူတို့အားလုံး organize လုပ်တဲ့စီယုံနဲ့
တရားဥပဒေနီးလမ်းနဲ့ဆွေးဆွေးရနဲ့တောင်းရှိတဲ့ဂျောင်းဆစ်ဆက်ဖြန်ပြီးနှိမ့်နိုင်ပြီးဒီတို့တို့ပိုင်ဆိုင်ခဲ့တဲ့ယာမီတွေကိုပြန်ပေးပါဒီတို့တို့လုပ်ပိုင်ကိုပြန်ပေးပါတန်ငါဖန်စီခွင့်ဥပဒေတိုင်းရရှိအောင်အားလုံးကပါပေးပါဒီလိုမဟုတ်ခွင့်ဆက်လက်ပြီးတော့ခရိုနီဖြစ်တဲ့လူကကိုယ်တိုင်ဖြစ်နေလို့အာဏာပိုင်ဖြစ်နေလို့ပြပကပဲဆက်ပြီးတော့အုပ်ချုပ်ရေးအဖွဲ့အာဏာပိုင်နဲ့ဆက်ရက်နေမှာဆိုလူကြီးနဲ့တောင်းတလင်းကမာတူယာသာဝါတို့ဥဆောင်ပြီးကျွန်တော်ဖိုက်ပါဟုတ်ပါဘူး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 အခြားတော့ကျွန်တော်တို့ကဲ့သို့ကျွန်တော်နိုင်ငံအတွင်းမှာတရားတဏ္ဍာမှာရှိတည်တဲ့လူတွေနဲ့ဆီလုံးညှို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟာအင်အားကောင်းတဲ့မျိုးခေါက်ခေါက်တွေတမားတွေလူ့တမားတွေလူ့လက်ပတ်တော်ဟာလူ့အချင်းတွေလက်ကကျွန်တော်တို့မလွတ်နိုင်စရာအကြောင်းလုံးဝမရှိပါဘူးအဲကျွန်တော်တို့တွေအသိနည်းနေတာရယ်နောက်ကကျွန်တော်တို့အကြောက်များနေတာရယ်ဒီလိုမျိုးတွေမရှိပါဘူးအဲ့ဒီသုံးခုပါကျွန်တော်တို့ဒီနေ့အရေးစားရလို့ရှိတယ်ကျွန်တော်တို့ဒုက္ခတွေတောင်းကြောင်းပေါ်တယ်ကျွန်တော်တို့ဒီလိုမျိုးတွေကြားထဲမှာအသိပညာလေးတွေတောင်းတရားကင်းနေလို့ဆိုတာအဲ့ဒီဒီလိုဆောင်လမ်းပြပေးတယ်လမ်းပြပေးတယ်ဘိုးကလည်းဒီဘိုးကြီးဟောင်းဖြစ်တယ်ဆိုတော့လေဘိုးကြီးဟောင်းပါဘိုးကြီးဟောင်းဘိုးကြီးဒီဖြစ်နေဒီလိုဖြစ်ရပုံပါဟာဒါတော့ဆရာနာရှင်စနစ်အမွေဆိုးတွေပါစနစ်ဆိုးတစ်ခုအောက်မှာဒီလိုပဲလူလူဆိုးကလူလူပေါ်ထင်တယ်လို့လုံးမလို့လေဒါကြောင့်လေလူလူဆိုးပေါ်လူလူဆိုးကလူလူပေါ်လူလူဆိုးကထင်တယ်လို့လုံးလုံးလေစနစ်ဆိုးလို့ပေါ်တယ်လူလူအကျိုးကိုတည်ဖို့တဲ့ဆိုးရဆိုရင်ကျွန်တော်စနစ်ဆိုးလို့ပေါ့စနစ်ကောင်းလို့ပြောမှာအဲ့တော့လူလူစုကထင်တယ်လို့ခဲ့တော့ငွေကျွန်းကြံခံရတဲ့ပြည်သူကနင်းပြကျွန်းသားကနောင်သားမဖြစ်ုံတပဲအမြင်ရတဲ့အတိုင်းပါဘူးဆောက်တော့တဲ့ရောင်းနေရှာပြီဒါကျွန်တော်တို့ပြုတ်ပွင့်လုံးတိုင်းဆက်ရနိုင်ရှင်စနစ်ဆိုးရဲ့ငွေဆိုးတွေဒီငွေဆိုးတွေကျွန်တော်တို့ကဖြည်းဖြည်းနဲ့အကောင်းဆုံးပြည့်ပြည့်ပြောင်းလဲခြင်းပေါ့နော်ညင်သာတင်ခွေဆိုတာနဲ့အကောင်းဆုံးလမ်းမပေါ်ဆွဲတင်နိုင်တဲ့ပြည်သူဥပဒေနီးလမ်းရအတန်းနိုင်ဆုံးစူးစမ်းပါအောင်မအစိုးရတဲ့နဲ့ဥပဒေဘက်တော်သားဆိုတဲ့လူတွေကလိုက်လုံးကြီးတွေရှိစွာနဲ့ပြည်သူအကျိုးကာကွယ်ဆောက်ရှောက်ပြီးတော့ပြည်ပပေါင်းလဲပေးမလာဘူးဆိုရင်လူလူနီးနဲ့ကျွန်တော်တို့ကလိုရမှာဘာလို့ဆိုတော့ယူသားတောင်းလို့မရကချင်းချင်းတောင်းအောင်ကိုချောက်ဆံပြောခဲ့ပါလားအိတ်ကတ်ထရဘောပြီးကို AC တောင်းလို့ရမြန်ကျွန်တော်ဆွဲလူရမှာအဲ့လူလူနီးလည်းဒီမှာလူနီးလည်းဆိုတော့အားလုံးကိုကျွန်တော်တို့ကတရားဝင်တောင်းချစ်ဆုပြီးတော့တရားဝင်တောင်းဆိုပြီးတရားသိမ်းဆီးခံထားတဲ့ဒီရာတွေကိုဥပဒေနီးလမ်းပြန်လဲပေးဖို့ခရိုနီးတွေ18တကြာတိတ်ပိုက်ပုံသေးဆုပ်လာတဲ့ဖြစ်စဉ်အကုန်အသေးစိတ်ကိုဖွင့်ချပြီးတော့ဒီလူလူဘယ်လောက်နှစ်နာဆုံးဆုံးခဲ့ရပြီးတော့တိုင်းပြည်သူမျိုးလုံးမှာစီးရဲတွေနစ်ခဲ့ရခြင်းအကြောင်းရင်းကိုကျွန်တော်အကုန် this is လို့ပြောကျွန်တော်ဖော်ထုတ်ပါပြန်ဝင်အခုဘတ်တော်ဖွင့်လာတယ်တရားဟုတ်ကဲ့အဲ့ဒီကိုတင်ပြဖို့အစီအစဉ်တော့ရှိတော့သတင်းမီဒီယာကိုဒီဒေတာတစ်ခွင်ဖြစ်နေတဲ့မတရားမှုဖြစ်စဉ်တွေကိုအာရုံစိုက်လာနိုင်အောင်လို့ကျွန်တော်မိမောင်းလိုက်ထိုးပြခြင်းအစဒီမျိုးနယ်ကြီးရဲ့ဘုရားဥပဒေကိုပြေးမလို့တွေးဖို့တောင်းနေတယ်ပဲကျွန်တော်တို့ကထွက်ပြေးနေတယ်ဟုတ်တော့မလားဘယ်လိုထွက်ပြေးနေအဲ့လိုဖြစ်နေချိန်ရအဲ့လိုဖြစ်နေဒီလိုပါဟုတ်ဟုတ်ကောင်းလေအားဘယ်လိုခုလဲကျွန်တော်တို့လည်းကျွန်တော်ကဒီကလူကြီးရဲ့အင်းနဲ့ကိုသွားပြည့်မယ်။နော်တွေးပြည့်တောင်းမယ်။ဒီသူတို့ပို့သားဒီတစ်နှစ်ယောက်နဲ့တချို့တော့ပဲလိုက်ခဲ့ပါ။အများကြီးလိုက်သွားရင်ရဲမှုထွက်ပြေးပါဆိုတော့။တော့လိုက်မယ်။လိုက်ခဲ့လိုက်ပါ။တော့လိုက်မယ်။အခုတော့ကျွန်တော်တချို့ရင်ကိုထုတ်ပြေးဖို့တောင်းဆိုမယ်။နော်မင်းမင်းလိုက်ကြည့်ပါဘာမှာအားဘာချင်ရလဲသိကြရလားဟိုမနေရလဲသိကြရလားသူတို့ဘူးနေလဲဘာလုတ်ပေးမလဲဘာလုတ်ပေးနိုင်မလဲဆိုတော့ကျွန်တော်သွားမေးမယ်နော်ဟုတ်ပြီနော်ဒီမှာကြံခဲ့တဲ့လူကဗီဒီယိုချုပ်နေလိုရတာလေးဆက်ပြီးပြောထားပါကျွန်တော်တို့သွားပြီးတော့အင်းကိုဥသွားမယ်ပြီးရင်ကြေးအောင်ချုပ်ပြီးရဲစခန်းကိုကျွန်တော်သွားမယ်မနေ့ကဘာကြောင့်မလို့စီးတာပြီးတော့ဒီရောလာတဲ့လူကိုဘာကြောင့်ပိတ်တယ်လဲဘာကြောင့်ပြစ်မိတ်ထုတ်တယ်ဆိုတော့ကောလာလာလွှင့်တယ်ကျွန်တော်မေးမယ်ကြားခဲ့တဲ့လူတွေတက်တက်ရှိကျွန်တော်နဲ့လိုက်ခဲ့တော်လိုက်မယ်ကျွန်တော်အနိုးကျွန်တော်ချင်းချင်းနဲ့မြန်မာကျောင်းရောက်ကမိုင်းမှာလာမင်းမသွားနဲ့လားဘယ်သူကပြောလဲအနိုးအတိုးတော်ဘူးလေအနိုးရတယ်ရဲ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 အနိုးမသွားနဲ့အဲ့ကောင်အဲ့မှနတ်တစ်ချက်ပြင်းရင်းနဲ့ဒီကြောင်ချက်နဲ့ဆယ်တော့ချက်တယ်လေဒီကြောင်ဘောပြီတော့နော်လောကအဲ့မကြောက်တော့လာလာဒီကြောင်မကြောက်လူများဟာကျွန်တော်လာလောက်တာပေါ့လာတော့ခုလာဟုတ်ရစုကအဟိတာလုံးဝမလုပ်ဘူးကျွန်တော်တို့ရင်းရင်းကျေးကျေးနဲ့ရင်းစည်းတောင်းဆိုပြီးကျွန်တော်စကားပြောတဲ့အချိန်မှာလိုရလို့ရှိရင်ခမတို့ထောက်ခံတာဆိုတာပြောပြီးဟုတ်ပြီလားဟုတ်ပြီနော်ကဲအဲ့ဒါကျွန်တော်အင်းနဲ့သွားလိုက်ကြအောင်ဟုတ်ပြီလေပြီလေတို့လေပြီလေတို့ဟုတ်ပါဘူး
ကျွန်တော်လက်တောင်းနေတယ်ဟိုကျွန်တော်ဘာမှအစီအမှုကြမ်းဖက်လို့မရှိပါဘူးကျွန်တော်နေ့နောက်ဆုံးရှုံးမှုနဲ့ဆင်းရဲပင်မမှုတွေကြားရအောင်အောက်ရုပ်တမြင်ဆွဲရတယ်ကျွန်တော်ဘာမှအစီအမှုကြမ်းဖက်လို့မရှိပါဘူးကျွန်တော်နေ့နောက်ဆုံးရှုံးမှုနဲ့ဆင်းရဲပင်မမှုတွေကြားရအောင်အောက်ရုပ်တမြင်ဆွဲရတယ်ကျွန်တော်ဘာမှအစီအမှုကြမ်းဖက်လို့မရှိပါဘူးကျွန်တော်နေ့နောက်ဆုံးရှုံးမှုနဲ့ဆင်
ော်တော်ရှိတယ်တိုက်တာပြင်နေလို့အတွက်ဒီမှာဘာကြောင့်မလို့ဟေးအเจ้าရနေဘယ်သူအမိန်နဲ့ဒီလိုရောက်တယ်ဆိုတော့ကျွန်တော်ချေချေမြမြသိဖို့လိုတယ်မပြောနိုင်ဘူးဟုတ်ကဲ့တမတော်ဦးမမတော်ဒီလာမအောင်တစ်ခွာလုံးကြူကြညာပြီးလာနေတယ်ကျွန်တော်မပြောနိုင်ဟုတ်ပြီနော်ဒါဒါပြန်မြို့နယ်မြို့မပြောနိုင်တော့ဘူးနော်ထားလိုက်ပါတော့ပြီးတော့ဘာကြောင့်မလို့ဒီလိုတန်ဆူးကျူအတားစီကတားရတယ်လဲဆိုတာလည်းကျွန်တော်ပြောပြလိုက်ရအများသူကပိုင်ဆိုင်နဲ့ချောင်းချောင်းတစ်ခုဖြစ်တယ်ပြီးတော့ဒါအများသူငယ်ရဲ့ပိုင်မျိုးပါပဲဒီနေ့ရတဲ့ဖွင့်ပြီးနေရဲပြီးဒီလိုတန်းထူတာပြီးတော့စီးတုံးနဲ့တားခွင့်ရှိသလားပုံမှန်144ဖြစ်တဲ့ area ဟုတ်ရဲ့ဒီလိုမိဘသူမိနဲ့တားတားပိုင်ရှိတယ်ဘသူရဲ့မိနဲ့ဒီလိုထူတာလဲဆိုတော့ပြောပြမှာမဟုတ်ဘူးဒီနေ့မူရဲမူဝင်းကြီးမိဘသူရဲ့အမိနဲ့တားနော်ဟုတ်ပါပြီရှင်ပြပါလို့ထူတာအားမလို့ပါဘူးညာနားထောင်တာပါညာပါဟုတ်ပြီဗျအခုကျွန်တော်တို့ကပြည်သူလူထုရဲ့အတန်းလေးအများကြီးနားထောင်ခဲ့ပြီပါပြီပြည်သူလူထုကလည်းတို့ရဲ့ခြေကနေမတရားသိမ်းယူထားတဲ့ညီတွေနဲ့ပတ်သက်လို့နောက်တစ်ခါမတရားဖမ်းဆီးထောင်ချခြင်းခံခဲ့ရတဲ့အကြောင်းအရာတွေနဲ့ပတ်သက်လို့ပြီးခဲ့တဲ့18နှစ်တာလုံးလုံးခါးဆီးခံခဲ့ရတဲ့ဒုက္ခတွေကနေလွန်မြောက်ခြင်းတဲ့အတွက်ကြောင့်ဟုတ်ကဲ့ပြည်သူရတပ်ဖွဲ့နဲ့သက်ဆိုင်ရာတာဝန်ရှိသူတွေကိုအားကိုးခြင်းပါလေတဲ့ဟုတ်ကဲ့ဒါပေမဲ့အားကိုးလို့ရမယ့်လူတွေကပြည်သူ့ဘက်မရက်ဘဲနဲ့ဒီခြံစည်းဦးတဲ့နေတော့တို့ဘယ်သူအားကိုးရမလဲကျွန်တော်မေးပါကျွန်တော်တို့အများတန်းအားကိုးလို့ရဟုတ်ကဲ့ဒီတန်ဆူချိုးကြီးကြော်ပြီးတို့လာလို့မရအောင်မရအောင်ဟုတ်ကဲ့အဘလို့အားကိုးရမလဲတန်ဆူချိုးအပြန်နေပြီးလှမ်းလက်ပြောင်းအချိန်မျိုးကျွန်တော်တို့လာတွေ့လို့ရဘုရားလာတွေ့လို့ဟုတ်ပြည်သူရဲတပ်ဖွဲ့မှန်ပြည်သူလူထုကိုဘာကြောင့်တန်ဆူချိုးခတ်ပြီးတော့တားရတယ်ဆိုတော့ပြည်သူလူထုဆိုတာကဝေးနှစ်ပိုင်းရှိတယ်ဟုတ်ကဲ့နော်ဟုတ်ကဲ့ဥပဒေဘောင်တွင်းမှာအေးချမ်းစွာနေထိုင်တဲ့ပြည်သူလူထုလို့ဆိုတာရှိတယ်ဟုတ်ကဲ့ဥပဒေနဲ့ဆန့်ကျင်တဲ့အစုအဝေးလို့ဆိုတာရှိတယ်ဟုတ်ကဲ့နော်ဘုရားလက်ခံလောင်းပြီးကျွန်တော်ပြောဥပဒေနဲ့ဆန့်ကျင်တဲ့အစုအဝေးဆိုတဲ့အတိုင်းပြောပြချင်ပါလိမ့်အန်လော့ဖ်ဥပဒေဆန့်ကျင်ဟုတ်ကဲ့ဘလို့အစုအဝေးလဲပြောပြဒေါက်တာလက်နက်တွေနဲ့စူပူအော်ဟစ်တာဥပဒေဆန့်ကျင်တာပါအေးစစ်စစ်လက်တော်တော့ကျွန်တော်တို့နိုင်ငံမှာမတည့်ရနေတာဘာမှမပြောဘူးနေချမ်းစွာစုဝေးခွင့်နဲ့စီတန်းလက်လက်ဥပဒေတရားဝင်ပြဋ္ဌာန်းထားဟုတ်ကဲ့ပြဋ္ဌာန်းထားပြီနေချမ်းစွာစုဝေးခြင်းနဲ့စီတန်းလက်လက်ခြင်းနဲ့ဆိုလို့ရှိရင်တရားဝင်ဖွင့်ပြချက်တောင်းပါပါဟုတ်ကဲ့ငင်းချစွာစုဝေးခွင့်နဲ့စီတန်းလက်လက်ခွင့်ကိုတရားဝင်တောင်းခံခြင်းမရှိဘဲနဲ့မိမိသဘောအလျောက်တဦးတယောက်ရဲ့ဥဆောင်မှုသို့မဟုတ်အဖွဲ့အစည်းတစ်ခုရဲ့ဥဆောင်မှုနဲ့စုဝေးလာတဲ့လူတွေဟာဟုတ်ကဲ့အဲ့ဒီအချိန်ထိတော့ဘာမှမဖြစ်သေးဘူးဟုတ်ကဲ့မြေမှုပြည်ပြားရေးနဲ့တရားဥပဒေစိုးမိုးရေးကိုဖောက်ဖျက်ကျူးလွန်လာပြီဆိုလို့ရှိရင်တော့အန်လော့ဖ်ဥပဒေစံပြီကျွန်တော်ပြောတာကဆန့်ကျင်သောအစုအဝေးဖြစ်သွားပြီစုပူကြမ်းဖက်မှုမရှိဘဲနဲ့ငင်းချင်းသာစုဝေးမှုဘယ်သူတယောက်မှကာတားဆီးပိုင်ခွင့်ကန့်ကွက်ခွင့်ကမရှိဘူးလူတို့စုပိုင်ခွင့်ရှိတယ်ကဘာမကြီးဒီမိမလူတွေမွေးလာတာဘယ်သူမှလာတားပိုင်ခွင့်မရှိဘူးဟုတ်ပြီနော်ဒါကျွန်တော်တို့ကပုံမှန်လေးပြပြသားသားပြောလိုက်အဲ့လိုပြောစေချင်ဆိုရင်ရဲမှုဘက်မှလည်းအစုအဝေးနဲ့ရှိတာပဲကျွန်တော်တို့ကဒါပြည်သူလူထုရှိတာပဲဒါဘာပဲပြောပြောအားလုံးကဒီမိမမွေးဒီမိမကြီးတယ်လားတိကျတော့လူတစုနဲ့လူတို့ကွာတယ်ဆိုတော့တိကျတယ်အဲ့တော့ဘုရင်ကမေးခွန်းပဲထပ်မေးရမှာပဲရဲမှုလူတစုတွေ့လားလူတို့တွေ့လားဆိုတော့ထပ်မေးရမှာဘာကြောင့်အခုဒီသိပြီဒီကဥရေအတွင်းမှာနေထိုင်တဲ့ပြည်သူအားလုံးတွေ့ဥရေအတွင်းကတန်ဆူချိုးခတ်ပြီးနေလို့ရဥရေဘောင်နဲ့နေရဘောင်ကတန်ဆူချိုးနဲ့ပဲကာရတာလားကျွန်တော်တန်ဆူချိုးနဲ့တန်ဆူချိုးလိုရလို့ကာတယ်ဒါဆိုဒီမှာရှိတဲ့တရွာလုံးကဥရေပြင်ပလူတွေလားမဟုတ်ဘူးဥရေနဲ့ဆန့်ကျင်တဲ့အစုအဝေးမှာပါဝင်သူတွေဒီတန်ဆူချိုးကိုကြော်ပြီးလာလို့မရဘူး
ဥပဒေနဲ့စန့်ကျင်တယ်ဆိုတာဘယ်လိုသုံးသပ်မလဲသူကဒီကွန်စားပြီးလက်ပိုက်လာတယ်တော့ဥပဒေစန့်ကျင်တယ်အဲ့ဒါလိုပြောတာဥပဒေနဲ့စန့်ကျင်စုဝေးဆိုတာဘယ်လိုပြောစမ်းမလဲဟုတ်ကဲ့အဆမ်ဘလီဆိုတာဘယ်လိုလေးပဲပြောအခုကျွန်တော်တောင်းဆိုတာနှစ်ချက်ရှိပါတယ်မြို့ကြီးရွာဟုတ်ချွေမှုကြီးရွာသားတွေကိုစားတို့ကတောင်းချက်လက်ပြီးဒီနိုင်ငံကြီးနိုင်ဖို့ကျွန်တော်ကြီးရွာဟုတ်ချွေမှုနဲ့မကြည့်ပါဘူးမြို့နယ်ဟုတ်ချွေမှုနဲ့ကြည့်ပါမယ်ဟုတ်ကဲ့ခေါ်ထုတ်ပြီကျွန်တော်ဝင်ပြည့်တယ်လို့ပြောရှိတယ်ကြည့်ရအောင်ချွေးမှုပါဗျာ။ကြည့်ရအောင်ချွေးမှုတွေမှာဒီထဲမှာရှိပါတယ်ကျွန်တော်ဘာသာကိုယ်ပြောလိုက်တာ။မသိဘူး။ဘုဒ္ဓကာလရဲ့ထပ်ပြီးဒီကာလလည်းမရှိဘူးဆိုတော့ဒါကျွန်တော်ဘာလို့တာဝန်ကျွန်တော်မသိဘူး။ကြည့်ရအောင်ချွေးမှုကျွန်တော်မသိဘူး။ကျွန်တော်မသိဘူး။ဘယ်လိုလုပ်ရမလဲ။တာဝန်ရှိတဲ့သူတွေ့ကျင်နေဆိုတော့လေတွေ့မခံဘူး။တာစီကျိုးလည်းတာထားတယ်။မင်းလိုမြန်လို့လည်းမရဘူး။ရဲမှုတွေလည်းမသိဘူး။ကျွန်တော်ဘယ်လိုဆက်ဖြေရှင်းရလဲ။ဆိုက်တယ်လို့ရှင်း။ရဲမှုကြောင့်ကြိုက်တယ်လို့ရှင်းဆိုတဲ့စကားကိုရဲမှုဆိုတာဟုတ်တယ်ပြောတယ်ဟုတ်ကဲ့ပါဆက်ကြကိုတောင်းအောင်ကိုကြီးရတောင်းယူရတယ်ကျွန်တော်ဥပဒေကျွန်တော်ကရှင်းတယ်ရှင်းတယ်တွဲနေရတယ်ဆက်ကြကျွန်တော်မေးတယ်ဒီတောင်းဆိုတယ်တောင်းဆိုတယ်မရှိဘူးမသိဘူးကျွန်တော်ကြီးချက်ရအောင်ချုပ်ရမှုနဲ့ကျွန်တော်ဂျွာလူရဲ့ချက်ရအောင်ချုပ်ရမှုနဲ့စကားမပြောရှိတယ်လို့ပြောတယ်ကျွန်တော်မတွေ့ဘူးကဲအဲ့တော့ကြေးရလူလူဘာလို့ချင်းလဲအုပ်ချုပ်မှုဒီထဲမှာရှိလားမရှိဘူးလားပြောဟုတ်ကိုယ်ဆိုရင်ဘာတွေ့လိုက်လဲပြောဆိုသွားဘယ်လိုပြောလဲဟာကျွန်တော်တို့ရေကိုကျွန်တော်မေးပေးမယ်တော့ရွာတော်သူကခေါင်းဆောင်နေပြန်ထွက်လာပြီရွာလူတွေအခုလူလူကတော့ပြန်လောက်ကန်တယ်ဟာရွာကပြန်ပြီးပြန်ပါလာဟုတ်တယ်လာလာဟာဘေးပါဒါဘေးပါလူကျဲတော့အမတ်ကြီးလေကျွန်တော်ရိုက်ပါအားလုံးတပ်ပုံလေးဦးစင်းကြောက်ဦးစင်းကြောက်ဦးတော်သားသုံးသားပါဟာဒီကျွန်တော်တို့တွေအခုကဟိုကျဲရွာဒေသခံပြည်သူလူထုရဲ့မျက်နှာဆုံးရှုံးမှုတွေကိုအခုဒီနီလန်းရတက်ဒီအေးဒီတက်တာဆိုတာနဲ့ဒီနေ့ဖြည့်ရှင်းပေးဖို့ကျွန်တော်ကြိုးစားတယ်။တက်ဆိုင်ရာကြီးရအုပ်ချုပ်ရေးတာဝန်ရှိတဲ့လူတွေကိုတွဲဆောင်ခွင့်ခွင့်တောင်းတယ်။မရှိဘူးလို့ညင်းပယ်ခံရပါတယ်။ပြီးတော့ကျွန်တော်တို့လာပြီးအင်ဒီဂျီကိုတွဲခွင့်တောင်းတော့လေအင်ဒီဂျီရဲ့လုံခြုံရေးမသိအမျိုးမျိုးမသိတော့လုံခြုံရေးကိုယူနေတဲ့မြို့နယ်ရဲတပ်ဖွဲ့မှုကအခုလိုတန်ဆင်းချက်တာယူကျွန်တော်တို့ဝင်ပြမပေးပါဘူး။အဲ့တော့ပြည်သူလူထုမှာအလင်းပြောက်မောင်ပိတ်နေပါတယ်။ဖြည့်ရှင်းပေးဖို့ကျွန်တော်တို့ညင်းသားသောချီးကပ်တာကိုလည်းဖိတ်ဆက်မှုနဲ့ယဉ်ဆိုင်ရတဲ့အတွက်ကြောင့်ကပြောင်းစနေပြောင်းအစိုးရနဲ့သမတအကြီးကပြောင်းလဲနေပါပြီဆိုတာကိုကျွန်တော်တို့လုံးဝမယုံကြည်ဘူးလို့ကျွန်တော်ဒီနေရာကိုပြောချင်ပါတယ်။အခုဖြစ်နေတဲ့အခြေအနေကြီးချင်းအဖြစ်ပြည်သူရဲတပ်ဖွဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ဟာပြည်ပပြည်သူလူထုရဲ့လုံခြုံရေးအတွက်ကိုကာကွယ်ပေးနေတယ်ဆိုတာရုံမတန်တရားရှိပွဲအခြေအနေကိုကျွန်တော်တို့ရင်ဆိုင်ရပါတယ်။ကျွန်တော်တို့အေးအေးဆေးဆေးညင်သာပြောပေးမယ်။မြို့နယ်မှာတောင်ရှိတဲ့သူကိုယ်တိုင်ကစက်တင်နေနေဖြစ်ချင်းမှာလို့ပြောတာကိုကျွန်တော်လက်ခံရရှိခဲ့ပါတယ်။အားလုံးရှိမှာပဲပြည်ပပြည်သူလူထုရဲ့ရှိမှာရဲတပ်ဖွဲ့တွေရှိမှာအားလုံးရှိမှာတက်တည်ပြီးပြောပါရစေ။ကျွန်တော်တို့ကအမှန်တရားဘက်ကမျက်ရက်သွားမှာဖြစ်ပါတယ်။ဆက်လက်ပြီးတော့ဒီကိစ္စတွေကိုကျောင်းဝင်နေဒီတော်တော်တွင်လန်းဒီတော်တော်ပြပဖြစ်တဲ့လူတို့နည်းနေနဲ့ကျွန်တော်ဆက်လက်ကြိုးစားသွားမှာဖြစ်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာထားစရာမရှိအောင်ချမ်းသာတဲ့လူတွေနဲ့စားစရာမရှိအောင်ဆင်းရဲတဲ့လူတွေနှစ်လွာပဲရှိပါတယ်။ကျွန်တော်တို့ကစားစရာမရှိအောင်ဆင်းရဲတဲ့လူတွေကအများကြီးပါ။အားလုံးသူပြပါ။အားလုံးဆိုတော့ခုဒါဒီကတော့ကျွန်တော်မျိုးတွေဟိုကိစ္စတက်မှာပါ။ဒီမျိုးတွေအခုတိုင်းလူတော်တွေတက်ဆက်တယ်။ဘာသာအင်ဂျင်နီယာတို့ကမှဒီလိုမျိုးလုပ်နေတာ။ငင်းငင်းတော့လည်းပြီးဆောင်တော့လေလာစားပြီးစားပြီးတော့ဒီတိုင်းစံစုကျွတ်ဖြတ်ပြီးတော့မြေထဲနေလာတယ်ဘလို့ဆက်ဖြစ်ချင်းပါလေဒီကြေးရွာလူကတောင်းဆိုနေအခြေအနေစံစုကျွတ်ပိတ်ပြီးတော့ဥရင်နဲ့အညီတောင်းဆိုပါဥရင်နဲ့အညီတောင်းဆိုပါဥရင်နဲ့အညီတောင်းဆိုကျွတ်လုံးနေနဲ့အညီကြေးရွာအုပ်ချုပ်ရေးမှုကျွန်တော်တို့အကျိုးကျောင်းပြပါမယ်တွတ်တော်ကိုယ်စားလှယ်တွေရှိပါတယ်တွတ်တော်ကိုယ်စားလှယ်တွေကနေစင်တင်ပြပါတွတ်တော်ကိုတင်ပြပါအစိုးရအဖွဲ့ကိုတင်ပြပါနေနာချက်တွေပြည်သူကရွေးထားတဲ့ပြည်သူတွတ်တော်ကိုကျောင်းဦးရီစုံမွေးနဲ့ရင်ဝုတ်ပြည်ပြားရေးကိုဖိလိုက်စီတဲ့ကိစ္စလို့မလို့ဘူးကျွန်တော်အနှူးညွတ်မြတ်တာရက်ခံပါမီဒီယာတွေ့ကျင်တယ်ဆိုတော့ကျွန်တော်စဉ်းစားပြီးကဲမီဒီယာအသွေးဝင်သွားလိုက်ကျွန်တော်တော့အင်ဂျီတွေ့ခွင့်တော့လည်းမရဘူးမီဒီယာပဲဝင်ပြီးလိုက်ဆိုတော့ကျွန်တော်မေးကြတယ်မေးကိုကျွန်တော်တော့တွေ့ခွင့်မပေးဘူးနော်ခင်ဗျားတို့အဲမေးလိုက်ပါပြည်သူလူထုကဒီလိုတောင်းဆိုတာရှိတယ်နော်ဝင်သွားတိကိုမေးကိုမေးလိုက်ကဲဒရင်တော့ပါလို့ခွဲဟိုလည်းပါတယ်နော်ဒီနေရာကတော့ဒီစစ်တယ်အဲဒါမှမဟုတ်ရအဲ့ဒါမျိုးကမီဒီယာနော်မီဒီယာဟောတက်သွားတယ်တက်သွားတယ်တက်မလို့ရရရမှာပြီလားမီဒီယာနော်မီဒီယာရိုက်တာဟိုရမယ်ဒါအဲ့ဒါကြီးကကျွန်တော်ကြည့်ရဖို့ဆိုတော့တုံးပဲဆိုတော့ဟုတ်လားဟုတ်ပါဦးရေမှုနေနေရတော့မီဒီယာကိုစစ်ဆေးပိုင်ခွင့်တော့မရှိပါဘူးဟုတ်ဟမ်စစ်ဆေးပိုင်ခွင့်တော့မရှိဘူးတာကရှင်တွေ့ခွင့်မတွေ့ချင်ဘူးဆိုတော့ရေမှုဘယ်လိုပြောမလဲ
ตัวนี้มันด้วยเงินเพียงละวุ้นอันนี้ปิดตัวเพราะเนาะทุกคน